လူတစ်ယောက်ရဲ့အမှိုက်ကတခြားလူတစ်ယောက်ရဲ့ရေဒနာလို့ပြောစမှတ်ရှိပါတယ်။ဒီအချက်ကြောင့်ဆန်ဖရန်စစ္စကိုမြို့မှာပြန်သုံးလို့ရတဲ့အမှိုက်တွေကနေအမှုပညာအဖြစ်ပြန်ပြီးဖန်တီးကြတဲ့အစီအစဉ်တစ်ခုပေါ်လာပါတယ်။ဒီထက်ကအမှုပညာရှင်တွေကိုမေးမြန်းပြီးတော့ Mike O'Sullivan ပြောပြတဲ့သတင်းလွှာကိုနားလည်ငါတင်ပြပါဦးမယ်ရှင်။ပြန်သုံးလို့ရတဲ့ဆွန်ပြပစ္စည်းတွေနဲ့အမှုပညာဖန်တီးထားတာကို Recology လို့ခေါ်ပါတယ်။လွန်ခဲ့တဲ့25နှစ်ကစပြီးတည်ထောင်ထားခဲ့တဲ့ဒီလုပ်ငန်းကိုအလုပ်သမားတွေကပိုင်ဆိုင်တာပါ။အမှုပညာရှင်မလီကတော့ San Francisco ကအမိုက်တွေထဲကပစ္စည်းတွေနဲ့လုပ်ငန်းလေးတစ်ခုလုပ်ဖို့လေးလစာထောက်ပံ့ခြင်းငွေရခဲ့ပါတယ်။သူ့ရဲ့ဖန်တီးမှုထဲမှာ plastic ဘူးဟောင်းတွေကိုသုံးပြီး cherry ဖြာထွက်လာတဲ့ပုံနဲ့ pipe တွေအဝတ်စာတွေနဲ့တခြားပစ္စည်းတွေကိုအသုံးပြုပြီးရေပန်းနဲ့ကချေတဲ့တွေရဲ့ပုံတွေကိုဖန်တီးထားပါတယ်။ It's going to be a moving nomad. နောက်ဆုံးကြတော့ဒါတွေအကုန်လုံးကလှုပ်ရှားနေတဲ့အရုပ်တွေဖြစ်လာမှာပါ။ဒါကိုလူအုပ်စုလိုက်လို့ရမှာလေဒါကြောင့်အုပ်စုလိုက်တရုတ်ဆောင်မှုဖြစ်သွားမှာပါ1980ခုနှစ်တွေအတွင်းတရုတ်ပြည်ဆင်းရဲပြီးခုချိန်ထက်ချိုးချံချွေတာနေခဲ့ရတဲ့အချိန်လုံးကတရုတ်နိုင်ငံမှာကြီးပြင်းခဲ့တဲ့လီဟာသူမိဘရေစီကနေပစ္စည်းတွေကိုဘယ်လိုပြန်သုံးရမလဲဆိုတာလေ့လာခဲ့တာပါအမိုက်ပုံကနေရလာတဲ့တရေကဘာဟောင်းတွေတစ်သားဟောင်းတွေနဲ့အမှုပညာဖန်တီးတဲ့မိုက်ကယ်အာဇီဂါကတော့ခုလိုပြောပါတယ် This kind of pseudo anthropological research ကျွန်တော်ရဲ့ပြကန်းကတော့နာစီရဲမကလူတွေအပေါ်မနုဿတ်ဗေဒကိုအခြေခံလေ့လာပြီးလှုပ်ထားတာပါသူရဲ့အမှုပညာဖန်တီးမှုကအမိုက်လွယ်လွယ်ပြတဲ့အမေရိကန်လူမျိုးတွေရဲ့ယဉ်ကျေးမှုကိုပြသရရောက်တယ်လို့အာဇီဂါကပြောပါတယ်နောက်ပြီးအမိုက်တွေကနေလိုအပ်တဲ့ပစ္စည်းတွေကိုရှာရတာကလည်းလွယ်တဲ့အလုပ်တော့မဟုတ်ဘူးလို့သူကဆက်ပြောပါတယ်Los Angeles ကအမှုပညာပြခမှာတော့ San Francisco ကဖန်တီးထားတဲ့လက်ရာတွေကိုပြသထားပါတယ်။ဒါတွေကတော့တောင်မြောင်းထွေလာပစ္စည်းတွေနဲ့ဖန်တီးထားပြီးချက်ပုံအဟောင်းတွေတန်ထဲဖြတ်စတွေနဲ့လုပ်ထားတဲ့ရုပ်တုတွေလက်သမားသုံးလွှတ်သွားတွေကိုတစ်ပင်ပုံပေါ်အောင်လိဖြတ်ထားတာတွေပါပါတယ်။ပြခမန်နေဂျာ Deborah Monks ကဒီအမှုပညာလက်ရာတွေကိုဘယ်လိုဖန်တီးထားတယ်ဆိုတာရှင်းပြပါတယ်။ Every imaginable material you can think of. So but mostly it's wood. ရှင်းစားလို့ရတဲ့မြတ်ပစ္စည်းတွေကိုအမှုပညာရှင်တွေကစုဆောင်းပါတယ်။အများဆုံးကတော့တစ်သားတန်တင်နဲ့အထည်လိပ်ပိတ်စာတွေပါ။ကျမတို့မှာပကြီးဆွဲတဲ့သူတွေလည်းအများကြီးရှိပါတယ်။ Los Angeles ပြခမ်းပိုင်ရှင် Liz Gordon ကတော့အမှုပညာရှင်တွေမှာပစ္စည်းဟောင်းတွေကိုပြန်သုံးတဲ့အလေအထအသမိုင်းကြောင်းတွေရှိကြတယ်လို့ပြောပါတယ်။အပြင်သွားပြီးပစ္စည်းဝယ်ဖို့မတတ်နိုင်တဲ့သူတွေကပစ္စည်းအဟောင်းတွေနဲ့ပဲအမှုပညာတွေကိုပေါင်းဆက်ဖန်တီးလာခဲ့တာနှစ်ပေါင်းအတော်လေးကြာနေပြီလို့ Liz ကပြောသွားတာပါ။သူအမှုပညာလက်ရာမှာပတ်ဝန်းကျင်နဲ့ရင်းမြစ်တွေကိုမပြုံးတိအောင်လူတိုင်းနေ့စဉ်နေ့တိုင်းတနင်္လာနေ့တော့စူးစမ်းလုပ်နိုင်ကြတယ်ဆိုတဲ့သတင်းကပါတယ်လို့လီကပြောသွားတာပါပြန်သုံးပစ္စည်းဟောင်းကုမ္ပဏီအကြီးကဲမိုက်ဆန်ဂျာခိုမိုကတော့ပြန်သုံးလို့ရတဲ့ပစ္စည်းဟောင်းတွေများများတွေ့ရဖို့မျှော်လင့်နေပါတယ် Along the way of some of it made into these ဒီပစ္စည်းဟောင်းတွေနဲ့အမှုပညာပစ္စည်းတွေဖန်တီးနိုင်ပြီးလူတွေအာရုံကိုဆွဲဆိုင်နိုင်ရုံမကဘဲနဲ့ပြန်သုံးပစ္စည်းတွေအကြောင်းလူတွေဂရုပြုမိလာရင်ကျွန်တော်ရဲ့စီးပွားရေးအရာရောလူလူအတိုင်းအဝိုင်းအတွက်ပါကောင်းတဲ့အချက်လို့ထင်ပါတယ်။ဒါရီမကအတွေ့တစ်ချက်ကအစာပြုပြီးအမိုက်ကနေအမှုပညာဖန်တီးနိုင်တယ်ဆိုတဲ့အချက်ကိုဒီအမှုပညာပြခန်းကလက်တွေ့ပြသသွားတာဖြစ်ပါရဲ့ရှင်။